ကျောင်းဆောင်နေပြီးတော့ဘုရားဆန်းတဲ့ခွာအာဂါမီခေါင်းဆောင်ကြီးများအားလေးပြုရန်ဖြစ်ပါတယ်အစီအစဉ်ရောက်ကတော့တော်လိုင်းရဲ့ဆက်ဆက်ကျောင်းဆောင်ကြကြတော့ရဟန်းရှင်သူပြည်သူများနဲ့ကျောင်းသားကျောင်းသူများအားဝမ်းနဲ့တပါကျဲချိန်မှန်ဖြစ်တမိနေနေတဲ့ဆေးရန်ဖြစ်ပါတယ်အစီအစဉ်ကျုံထွေးကြီးရွာမြို့သားတိမုတ်ကြီးစီအဖွဲ့ချုပ်စိုင်းမုတ်တင်ပွဲအခမ်းအနားကိုမနက်7:00နာရီမှာပြုလုပ်
中国边境要过着，你那那难过嘛？要去哪家比？永安的喷喷呢？三宝店喷看哪个？再要那一些喷喷，五天两头个，再要喷两百个啦，撇把嘞。像我外公妈表呢，中国边境好些，有的搞不熬那些抗击文件的，我就不文件。像我，我就不再要比了。အဲ့ဒီခန္ဓာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရွှေလောင်းအောင်နိုင်ရေးအဖွဲ့မှဦးဇော်ဝမ်းကကြားဖြတ်ရွေးကောက်ပွဲအတွင်းစန္ဒမဲပေးပုံတွေနဲ့ပတ်သက်ပြီးအသေးစိတ်ရှင်းလင်းပြောကြားခဲ့ပါတယ်။ရွှေလောင်းစည်းရွာမဲအောင်နိုင်ရေးအဖွဲ့မှတော့ပြောစီယိုရေးကိုဦးဇော်ဝမ်းဖြစ်ပါတယ်။အဲကျွန်တော်ဒီဒေသမှာကျွန်တော်နဲ့တက်တူခဲ့တယ်။အဲကျွန်တော်အဲကြီးတဲ့သူအားလုံးကအဲတချို့လည်းတည်ပြီးသားလို့ကျွန်တော်ထားတယ်။အဲတော့ကျွန်တော်ရှင်းလင်းပြောကြားပေးရမယ်ဝါခဲမမျိုးနဲ့ပြည်သူလွတ်တော်ကိုယ်စားလှယ်လောင်းဒေါ်မြင့်မြင့်ဆန်းဟာမြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေဝင်ရောက်ရှင်းပြန်မှာဖြစ်ပါတယ်ဧရာဝတီတိုင်းဝါခဲမမြို့နယ်ပြည်လူ့လွတ်တော်ကိုယ်စားလှယ်နေရာကိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အပါအဝင်တိုင်းသားစည်းလုံးညီညွတ်ရေးပါတီပြည်တော်စုကြံ့ခိုင်ရေးနံဖွံ့ဖြိုးရေးပါတီခေတ်သစ်ပြည်သူပါတီအစရှိတဲ့ပါတီတွေမှကိုယ်စားလှယ်လောင်းတွေကဝင်ရောက်ရွေးချယ်ခံကြမှာဖြစ်ပါတယ်ခင်ဗျာ